မင်္ဂလာပါအားလုံးတွေ့ရတဲ့အတွက်ကျွန်တော်အယံဝမ်းသာပါတယ်။ရန်ကုန်မြို့မှာဟောပြောပွဲတွေလည်းတိတ်ပြီးတော့လှုပ်လေးလှုပ်ထားမရှိပါဘူး။အာရုပ်ရှင်မင်္ဂလာတရားကိုတွေ့ချင်လို့ရှင်တော့ဗီဒီယိုကားကောင်အနေနဲ့အနန္တမင်းဖြစ်တဲ့အနုပညာရှင်တရားကိုတွေ့ရဖို့ဆိုတာလွယ်ပါတယ်။စာရေးဆရာတွေကိုတွေ့ရဖို့ဆိုတာနည်းနည်းခက်ကောင်ခက်ပါလိမ့်မယ်။အခုကျွန်တော်တို့ဒီဟောပြောပွဲလာတာအကြီးတော်ရဲ့နောက်ပြီးတော့တကယ်နေ့စီလာများနာမည်ကြီးနေတဲ့ဆရာချေဦးညိုနောက်ပြီးတော့ဗမာနိုင်ငံမှာအင်မတန်အပြောကောင်းတဲ့ခံယူချက်လည်းကောင်းပါတယ်ဆိုတဲ့ဆရာအောင်သိန်းဒီ3ယောက်ကလည်းဆုံးမခတ်ပါတယ်အဲ့3ယောက်နဲ့ကျွန်တော်တို့ဒီမြောက်ကလာအဖွဲ့တွေနဲ့တွေ့ရတာအလုံးပျော်ကြမ်းမယ်လို့ထင်ပါတယ်ပျော်ကြလားမသိပါဘူးကျွန်တော်နိုင်ငံသားကတငယ်ချင်းတွေကအများတန်းပြောပါတယ်သူတို့စီမာလာနေပေါ့နော်သူတို့စီမာဆိုလို့ရှင်အကျန်းပြောစရာကောင်းတဲ့အကြီးတော်ရဲ့မင်းနိုင်ငံသားကနေပြီးတော့စာရေးလို့ရှင်လဲရနိုင်တာပဲအဲ့ဒီကနေပြီးတော့စာရေးဖို့မြန်မာနိုင်ငံမှာစာအုပ်ထုတ်ပေါ့နော်ငါတို့စီမာလာနေလို့ရှင်တော့ပူပြောစရာကောင်းတယ်ပေါ့သူတို့ကအများတန်းပြောတတ်ပါတယ်ကျွန်တော်ကသူတို့ကိုပြန်မေးတယ်မင်းတို့ဒီမှာအများတန်းပျော်ရှင်မှုရှိလားအာရှိတာဗောတဲ့ပါတီတွေကလပ်တွေနဲ့တို့ကအများတန်းပျော်နေရတာပဲတဲ့အဲ့နဲ့ကျွန်တော်သူတို့မေးကြည့်ပါတယ်မင်းတို့ဒီမှာ12လရာသီပွဲစရာရှိလားမြန်မာနိုင်ငံမှာပဲမြန်မာလူမျိုးမှာပဲရှိပါတယ်12လလုံးပွဲရှိပါတယ်ပွဲတပွဲပွဲတော့ရှိပါတယ်နိုင်ငံသားတငယ်ချင်းတွေကအဲ့လို12လလုံးပွဲတော့မရှိပါဘူးတဲ့ပတ်စံရှိလို့ရှင်မင်းပျော်ချင်ပျော်လို့ရတဲ့အဲ့ကလပ်ဒီပါတီတွေဆိုတာတော့အမြဲတမ်းရှိပါတယ်တဲ့။ Okay အဲ့ဒီထီကိုရသေးတယ်။အေးမင်းတို့စီမှာနေ့စဉ်ပျော်ရှင်မှုရောရှိလား။တငယ်ချင်းရဲ့နေ့စဉ်ပျော်ရှင်မှုဆိုတာတော့ပတ်သက်ရှိတဲ့လူတွေအတွက်ကတော့ရှိပါတယ်တဲ့။မင်းကပတ်သက်ရှိလို့ရှင်ကလပ်တွေသွားလို့ရတယ်၊ KTV သွားလို့ရတယ်။ ပါတီတွေသွားလို့ရတယ်။နေ့စဉ်ပျော်ရှင်မှုကလည်းမင်းဖန်တီးမင်းမှာပတ်သက်ရှိတဲ့အပေါ်မှာဖန်တီးလို့ရပါတယ်တဲ့အကယ်၍ငါမှပတ်သက်မရှိရောမင်းတို့အဲ့ဒီပျော်ရှင်မှုမျိုးဖန်တီးပြီးနိုင်မလားဆိုတငယ်ချင်းတွေကပြန်ပြောတယ်တငယ်ချင်းတွေကကဘာမှတော့မရှိဘူးတဲ့ငွေမရှိရင်ဘယ်နေရာမှပျော်စရာမကောင်းပါဘူးတဲ့ငွေရှိမှပျော်စရာရှိတာပါတဲ့အေးဒုနိုင်ငံမှာငွေမရှိလဲပျော်စရာကောင်းတယ်9မိနစ်တစ်ချိန်ပျော်နေရတယ်လို့ဘာဖြစ်လို့လဲဆိုစဉ်းစားကြည့်လေမိလာလဲပျော်ရတာလန်ကလေးများပြင်မင်းမဲ့တဲ့ဟုတ်သည်ရှိမဟုတ်သည်ရှိပျော်ရတာပဲအခုတော့အားလုံးပူပျော်ရပါတယ်နိုင်ငံတော်တည်ကြည်ဖြစ်သွားပြီပျော်ရတာကျွန်တော်ဟောပြောပွဲတွေကိုသိပြီးတော့ live ပြောလို့မရှိပါဘူးဒါပေမဲ့အခုကတော့ကိုယ်နာလဲနေတယ်ဒီရန်ကုန်ပြည်သက်တွေနဲ့တွေ့လို့ကျွန်တော်ကလာပြီးတော့ပြောတာပါကျွန်တော်ဟောပြောပွဲသွားမဲ့ဆိုတော့အင်ကြီးတွေပါလေလဲတော့ကျွန်တော်အမေကမေးပါတယ်ဟဲ့နေပဲသွားမလဲကျွန်တော်ပြောပါတယ်မြောက်ကလာမှာဟောပြောပွဲရှိတယ်ဟောပြောပွဲတော့သွားပြောမယ်ဆိုတော့အမေကဟဲ့လေဘာလို့တော့ပြောမှာလဲငါတို့အမျိုးမှာလေလူရှိသူရှိမှာစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ပြီးတော့သူပြောသေးတယ်နင်းကစကားတော့လေးလုံးပွဲအောင်မပြောတတ်ပဲနဲ့လူရှိသူရှိဘာတော့ပြောမှာလဲအဲ့ဒါကျွန်တော်သူ့ပြန်ပြောတာပေါ့အမေရဲ့ကျွန်တော်လဲဇာတ်ရေးဆရာဖြစ်နေပြီဆိုတော့စကားလေးတော့ပြောတတ်မယ်ထင်တာပဲဆိုတော့အမေကကျွန်တော်ပြောတယ်ဟဲ့တော့မပြောနဲ့တဲ့တို့အမျိုးမှာလူရှိသူရှိစကားပြောကောင်းတာတယောက်မှမရှိဘူးတဲ့ကျွန်တော်ဆက်ပြီးတော့ပြောပြပါမယ်။အကယ်၍ကျွန်တော်ပြောမှဆိုမှရှိရင်ကျွန်တော်အပြစ်မတင်ပါနဲ့။အမိပြောတဲ့အတိုင်းပါပဲမျိုးရိုးရှိပါတယ်။လူရှိသူရှိစကားပြောမကောင်းဘူးဆိုတဲ့မျိုးရိုးပါ။အဲ့တော့အပြစ်တင်ခြင်းမျိုးရိုးသာအပြစ်တင်ပေးပါ။ two three ที่အောင်းမြင်တယ်။အောင်းမြင်မှာပေါ့။ तू ကဘေလူဝထက်သွားညီ။ဘေလူဝသွားတော့မညီဘူး။အဲ့လိုရုပ်အဆိုးဆုံးကောင်ကျွန်တော်ကတင်းရိုက်ရုပ်ရှင်ရိုက်ရုပ်ရှင်ရိုက်တော့ပထမပိုင်းတော့က
ကျွန်တော်တို့ဒီရန်ကုန်မှာဆိုလို့ရှိရင်ရုပ်ရှင်ရိုက်မှာရုပ်ရှင်ကာရကာကိုတင်မှဆိုလို့ရှိရင်တမနာကနေပြီးတော့မင်းသားကိုကြည့်ပါတယ်တော့ပရိသတ်အားလုံးစိတ်ဝင်စားမှာရန်ကုန်မြို့မှာရုံပေးတင်ပါတယ်အဲ့တော့ဘယ်လိုလုပ်ကောင်းမျိုးဘယ်သူကစိတ်ဝင်စားမှာလဲဘယ်သူမှစိတ်မဝင်စားတော့ဒါပေမဲ့ကျွန်တော်ဇာတ်ရဲ့ကောင်းမှုကျန်တဲ့ပန်းမှုကောင်းမှုနဲ့ကျွန်တော်တို့အိုက်ကာတမနာမှာ
passing piani ava. Tika, bagamulule, bagamulule, as a girl, piava. The gay piare chimale, when we send you in children. Chura, genoa, they broke conura. A blue zaga, washi, a no mata. Utu sanyo, and giroli, nene mam hoda. Genoa, ashima, madaya, tabuni, yaika. Ah, oh, preta garo, dear diamond. Oh, mena la giloji, hey, lemuido. Hey, Joduido. Ah, Beluali, hey, Beluali, Chisiali, Chino. Geno, Jaro, Diao, Mamadi. Aguale, Bayam, Lego, Washi, Naga, Camera, Dabuni, Yaka. A Tato, Lijaro, Geno, say when I told you the hour. The Pi Pijin Gap. Pi Pijin Gap. Galabro, Tato, Li, and Nayo Doma, but do Mamma Jazzi in it. Lidam Unit, Geno, made it. Ajito, Ajito, and Namedina, Javi, Baludale, Hin. Oh, Cosagao, Dulajira. Ajito, Ajito, and Namedina, Javi, Baludale, Lehin, so Janola, Babio, Mamadi. Anna Gole, Juegen, and Naibianal. Mammy, dear, I don't know, I adore him yellow, a young lepido. จาวูเดอจีรอนายีเปลี่ยนใส่นำเมจีเวนายีเปลี่ยนลาเปลี่ยนอูมาอะลุวะเวจนอปรมัตถ์โหกุกุกุไม่เสร็จดาวะปรมัตถ์โหเปียวเปยปูซูวะจนอลาเพ็ดเดลูวะอจีรอเอะบามันบาลุมาไม่ติวนายีเปลี่ยนเดลูตุเทนลาไม่ติบ่าว Like a war and Arunema, hope your belly looks in lower. Ekega, Namedina, Chasuro is here. Chasuro is a Lucian Passam, Yai Biamao. A Gido Jara Saigana call a lady. Elo, the Rangina Lamadi, La Paid. And it do General Dana Nyema, General Zagama Piota Bulusi, which is the Gama Piota, General Muyo was a Gama Piota. I know, Malaybia Zina, like a Gido, a Kamia like him, simply by Isra. When I build the Louis, you know, Amata and Ya Luera. Juda Jana, Jana about Ya Luera. And I like him as if Amabangi came here, two piano like that. Jana and Nagani, Yatata and Garden and Layare. Through Juago Yaute Chema, Jana Midui Gawama, Yangel. Lula don't medu navy. Go Yoda Guma Mamido. Gabo, Seno. Lajurelua, not the opgenitor. Geno la paid a loom ho. Duale and Madame Yin Jivar. Geno, any Jodina. Geno, Mianna, Geno Gabua, Senara Mianna. Hey, on, Mela Saisia. A tinia dog on navy. Ah, General, how you were there at Tunsambo? General, a local General Loamasa T. I don't know, Geno. How about it, Geno Saisia, Giro, Kamia, Zara. ตัวก้องเหี้ยไปแล้วเอ๊ะดีว่ามาจนเราเนี่ยเปียวตะตางาเดียวไปสิเลยสรุปแล้วตัวอึ้งจีซုံးมั้ยตะยอลงมาจนเราเนี่ยเปียวตะตาตัวเดียวไปสิเลยตัวอึ้งจีซုံးมั้ยอ๋อๆโอเคเจซุเต็มมาแล้วตัวเบี้ยหน้ามางုတ်ตုတ်ถ่ายเนี่ยแหละซ้องล้วนนี่ลงนี้จะแท้ปาเลย ไอ้หลูเนี่ยงုတ်ตုတ်ถ่ายไอ้หลูตัวฉี่มาเนี่ยกะหลอแห่งตะจีอ่ะนึกซะแลเลยดาสายเสียอจีรอตู่ฉี่มาเนี่ยกะหลอดาตะจีไอ้เนี่ยจนเราแลจนเราอฉินนี่จนเราตลอดตะบอกปอกตั๋วบาดแต่แม้จนเราใส่มะนาบ่าวเอาเปียวเว้ยถုံซันดายจนเรายกเดเนี่ยมาตั๋วพี่แล้วสภาเปียวไปอ่ะแม้บ้าแม้อะห่าจนเราตีบ่าอันเนี่ยจนเราเอาเปียวเว้ยโหตั๋วบาดตั๋วพี่แล้วไอ้
ဟောပြောပွဲမဲခမအောင်ရောက်ပါရောက်တော့အဲ့မှာကျွန်တော်ကကနဆရာပြစမန်ဒီရိုင်းမိတ်ဆက်ပေးတယ်လို့ကျွန်တော်မိတ်ဆက်ပေးတယ်အတော်ကြီးတယောက်ရှိပါတယ်သူကမြန်မာစကားသူရည်ရည်လဲလဲမပြောတတ်ဘူးမပြောတတ်ပါဘူးသူမသိတဲ့စကားလုံးဆိုလို့ရှင်သူဟိုသင်းဟိုသင်းထက်ထက်ပြောတယ်ဥမာကျွန်တော်အခုလို့ဟောတွိုင်လက်သွားချင်တယ် ဆိုလို့ရှင်ဆ्याမရဲ့ကျွန်တော်တွိုင်လက်လေးသွားချင်လို့ဘယ်လိုသွားမလဲဆ्याရဲ့ဟိုသင်းဟိုသင်းထထပြောတယ်ဥမာကျွန်တော်အခုလို့ဟောတွိုင်လက်လေးသွားချင်လို့ဘယ်လိုသွားမလဲဆ्याရဲ့ဟိုသင်းဟိုသွားပြီးဟိုသင်းကိုယ်ရောက်ပြီဘယ်သင်းချိုးပြီးဘယ်သင်းကိုယ်ရမှန်းကျွန်တော်မသိဘူးအဲ့ဒီလဲကျွန်တော်စိတ်မနာသေးပါဘူးအဲ့တော့ဟောပြောဝဲမစားခင်မှာကျွန်တော်တို့ဒီလိုထိုင်တယ်လို့ပေါ့ကောကုံလေး
ော်တယ်ဆရာတယ်ဆရာဟိုတင်ကကျမဟိုတင်ကိုဖိတာအတော်ဝေးပါတယ်ဈာမကောကုံတခုံချားရတဲ့အတွက်ကျွန်တော်ဟိုတင်သူ့ဟိုတင်ဘယ်ဟိုတင်နဲ့ဘယ်ဟိုတင်မှထိစရာအကြောင်းမရှိပါဘူးကျွန်တော်လည်းသိကြစစ်ပါစစ်တော့ဘာမှမတွေ့မဟုတ်ဘူးဆရာမဘာပြောတာလဲဟင်းဆိုဆရာတဲ့အောက်ကိုငုတ်ကြည့်ပါတဲ့အဲ့တော့အမှုကပိုကြီးတယ်ကျွန်တော်ငုတ်မကြည့်ရဘူးကောကုံမလုံတာပါအမှန်တော့ဘာမှမဆိုင်ပါဘူးနောက်တော့မှဘာမှမဟုတ်ဘူးကျွန်တော်ဖက်နှက်လေးကသူ့ဖက်နှက်ပေါ်သွားတင်လာတာသူဖက်နှက်ဆိုရဲဝေါ်ဟာတာကိုမတုံးတက်တဲ့အတွက်ဆရာဟိုအတင်းကကျမဟိုအတင်းဖိတာတယ်ကြားတာတမျိုးကြီးအဲ့ဒီလေကျွန်တော်စိတ်မနာပါဘူးဟောပြောဝဲဒုံးစံအတိုင်းခုနဆရာပြစမန်ဒီရင်ကျွန်တော်အကြီးညာတယ်လို့ပဲသူကကြီးညာပေးပါတယ်စေတနာကောင်းကောင်းနဲ့ဘေးကနေယနေ့ကြွားလာကြတဲ့ဟိုသင်းလာပရိသတ်ကြီးရှင်ဟောကို့လာကြည့်တဲ့ပရိသတ်ဘယ်သင်းလာလဲကျွန်တော်မသိဘူးထားလိုက်ဦးယခုဆက်လက်ပြီးဟောပြောပေးမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်းဝတ္ထုတွေရေးပြီးနာမည်ကြီးနေဩကို့လည်းပြန်စဉ်းစားတော့ငါဘယ်သင်းဝတ္ထုရေးပြီးနာမည်ကြီးမိမှာဟောမသိတာအဲ့ဒီလဲကျွန်တော်စိတ်မနာပါစိတ်ကအမတန်နာခဲပါယခုဆက်လက်ပြီးဟောပြောမဲ့သူကတော့ရန်ကုန်မြို့မှာဟိုသင်းဝတ္ထုတွေရေးပြီးနာမည်ကြီးနေတဲ့စာရေးဆရာအတော်ကြီးဖြစ်ပါသွားရောဖုံးကညာတစ်ပါးကြောင့်လုံးရပြားသွားအဲ့ဒီလေစိတ်မနာသေးဘူးငနကျွန်တော်နဲ့ပြောတဲ့လူကကျွန်တော်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်မျက်နှာကြည့်လိုက်ပြန်ငုတ်ကြည့်လိုက်လုံတော့ကိုယ်လည်းနည်းနည်းတော့ရှုလို့ဆန့်နှံ့တော့ဖြစ်လာတယ်ဗျအဲ့မဲ့ကိုယ်ကလည်းဟိုရှက်ပြစ်လုံပြီးတော့ခမရကျွန်တော်အရင်တော့အဖိုးကြီးမှန်နေတာမဟုတ်လားအခုလူငယ်လေးထင်လို့ခမရအံ့ဩနေတာမဟုတ်လားဆိုတော့ကျွန်တော်မျက်နှာကြည့်ဟုတ်မင်းကအစအဖိုးကြီးထင်နေတာမှန်နေတယ်ဒါပေမဲ့အဖွားကြီးဖြစ်နေလို့အံ့ဩနေတာတက်တက်မှလည်းမုတ်ဆိတ်နဲ့အဖွားကြီးဒီတရားမြင်မှုဘုံပေါ်တယ်။အဲ့လေကျွန်တော်စင်ပေါ်တက်ပါတယ်ဟောပြောပွဲရဲ့စင်ပေါ်တက်ပါတယ်။စတင်ဟောပြောပါတယ်။ဟောပြောတော့ကျွန်တော်အောက်ကိုရည်ကြည့်တော့အားလုံးပေါင်း22ယောက်တည်တည်ရှိပါတယ်။တိုင်းသာဝတ်စုံနဲ့ကျွန်တော်အကုန်ငေးနေကြတယ်။အရှိမကလေးနှစ်ကောင်ဂျွန်းထိုးတယ်။သူတို့အချင်းချင်းသဲနေပတ်တယ်သင်းနဲ့ပတ်လို့ဝိုင်းကျွန်တော်ပဲလှည့်ပြီးသင်းနဲ့ပတ်တယ်အဲ့နဲ့ကျွန်တော်လည်းဘာပြောမှမသိတာနဲ့ကျွန်တော်ဟိုဟာတာတစ်ခုဟောပြောပွဲမှာဟောပြောပွဲအထုံးစံအရာကျွန်တော်ဟာတာတစ်ခုပြောပြတယ်တယောက်မှမရှိကိုပြောလို့မရှိတော့ကိုကဘာဆက်ပြောမှမသိအဲ့ကြောင်တောင်နဲ့ကြည့်အဲ့ဒီထက်ပိုကောင်းတဲ့ဟာတာကျွန်တော်ဟာတာသမားပါအဲ့ပိုကောင်းတဲ့ဟာတာတစ်ခုထပ်ပြောပြတာတယောက်မှမရှိမကြီးတော့ကိုလဲပါလို့လို့လောက်အောင်မသိဘူးအစင်းမမှာကြောင်တောင်နဲ့ဟိုကြည့်ဒီကြည့်အဲ့တော့မှကျွန်တော်နဲ့ပြောတဲ့လူကထပြီးတော့ဟဲ့အောင်ဆရာတဲ့မင်းပြောချင်တာပြောတယ်ဒီထဲမှာဗမာစကားနားလဲတာတယောက်မှမရှိဘူး
ဗမာစကားနားမလဲတော့ကျွန်တော်လေးပြောကောင်းကောင်းနဲ့ပြောလိုက်တာကျန်တဲ့ကောင်းကျန်တဲ့လူတွေကတော့ကျွန်တော်ကြောင်ကြည့်ပေါ့အဲအရှိကကလေးနှစ်ကောင်ကတော့ဂျွန်းနေထိုးသူတို့အချင်းချင်းသင်တဲ့ပတ်သင်တဲ့ပတ်လို့ဝါလို့ရှင်ကျွန်တော်ပဲလှည့်ပြီးသင်တဲ့ပတ်တတော်လေးကြာလာတဲ့အချိန်ကျတော့အနောက်ကအဲဒီထမေရင်ရှားတဲ့အတော်ကြီးတယောက်ကသူကတီးမခံနိုင်တော့အထပဲဟဲ့အဲ့ကောင်ဘယ်တော့ကပြမှာလဲကျွန်တော်လည်းဘာပြောရမှမသိအဲ့တော့မှကျွန်တော်နဲ့ပြောတတ်တဲ့လူကြီးကထပဲဟာတဲ့ဒီဟာတော့ကပြတဲ့ပွဲမဟုတ်ဘူးလေတဲ့ဒီလိုပဲစကားပြောနေတာတဲ့ပြောတော့မှအဲ့အတော်ကြီးကသူ့ထမေကိုဘတ်ကနေရင်ပြန်ရှားပြီးတော့အရှိကကျွန်တော်သင်းနဲ့ပတ်နေတဲ့နှက်ကောင်ဂုတ်ကဆွဲပြီးတော့ဟဲ့နေပထွေဒီညမကဘူးတဲ့ကျွန်တော်ဒီညကားပြမှာမဟုတ်ပါဘူးကြိုးပြောတာတော့ရည်စရာတွေပြီးတော့ကျွန်တော်ဘဝအကြောင်းကျွန်တော်နည်းနည်းပြောပြမယ်စိတ်ဝင်စားမယ်လို့ထင်ပါတယ်ကျွန်တော်ငယ်ငယ်တည်းကကျမကြီးအမတန်ချူကြပါတယ်ချူကြတဲ့အပြင်ကျွန်တော်မွေးတဲ့နှစ်ကမိဘနှစ်ပါးခေါင်းဆင်နေတဲ့နှစ်ပေါ့အဲ့အဲ့ဟိုဘယ်လိုပြောမလဲကျွန်တော်ကြောင်မနေခင်အချိန်ထီကိုအမြဲတမ်းဆေးရုံမှာပဲတက်နေရပါကျွန်တော်ကအသက်တော်တော်ကြီးတဲ့အထီကိုခန်းညံ့ညံ့လူတယောက်ပါကျွန်တော်ညံ့အချင်းအကြောင်းရင်းကကျွန်တော်အဖေနဲ့လည်းနည်းနည်းတော့ဆိုင်မယ်ထင်တယ်ကျွန်တော်အဖေကလည်းခန်းညံ့ညံ့လူပါပဲ तू ကဝန်ထမ်းကောင်းဖြစ်ခြင်းနဲ့ဝန်ထမ်းတယောက်ပါ तू ပင်စင်ယူတဲ့အချိန်ထီခွန်းတရက်မှမယူဘူးလို့ तू ကြွေးကြော်ပါတယ်အဖေကအဲ့လိုမျိုးနေခဲ့တဲ့လူပါ तू ကဝန်ထမ်းကောင်းဖြစ်ချင်တဲ့အတွက်အစိုးရအရာရှိမင်းများကဘယ်တော့မှမြို့မှာမထားပါဘူးမင်းဝန်ထမ်းကောင်းဖြစ်ချင်တော့မှတာနေဆိုပြီးတော့တော့ပဲအမြဲပို့ပါအဲ့တော့အဖေဝန်ထမ်းကောင်းဖြစ်ချင်တာနဲ့ကျွန်တော်တို့ကအမြဲတမ်းတော့မှပဲနေရပါအဖေဝန်ထမ်းကောင်းသိဖြစ်ချင်တဲ့အခါကျတော့ तू ကအချိန်နေပါလေဆိုအမြဲအတိအကျလုပ်တတ်ပါရှင်းနိုင်ချိန်နဲ့အလုပ်တစ်ခုကိုသူအမြဲတမ်းရှင်းနိုင်ရောင်းအောင်တော့တက်ပါပဲ။ကိုးနိုင်ချိန်နဲ့လို့ရှင်ကိုးနိုင်ရောင်းအောင်တော့တက်ပါပဲ။9မိနစ်မစောဘူး။9မိနစ်နောက်မကြောက်ဘူး။အမြဲတမ်းအချိန်တိကျလုပ်တက်ပါပဲ။ Sorry ။ကျွန်တော်အဖေရဲ့အချိန်တိကျဖို့ဒီလိုပြောပြရင်သိမှာမဟုတ်ပါဘူး။ကျွန်တော်ညီကိုမောင်နှမ9ယောက်နဲ့ပြောပြပါမယ်။အားလုံးမွေးလိုက်တာ9ယောက်။နှစ်နှစ်ချာတယောက်ပဲအဖေအချိန်မမအောင်ဒါတော့အဖေနဲ့အမေနဲ့မတည့်လို့မတည့်လို့ခုနှစ်ယောက်မွေးတာတဲ့များတဲ့ရင်ပလိုင်းနဲ့တော့လိုက်ကောက်အောင်လားမသိဘူးအဲ့လိုမျိုးပေါ့နော်ဟိုကျွန်တော်တို့အခုကျွန်တော်တို့နေတဲ့တောရွာဆိုပြီးခဲ့တဲ့တစ်ခေါက်ကကျွန်တော်ပြန်ရောက်ပါတယ်အရင်တော့အနဲ့ရောက်နေမြေလို့ပြောပါတယ်ခလဲတကုန်းနေတာအခုတော့အညိုရောက်နေမြေလားမသိဘူးနည်းနည်းတော့ဒီဘက်ကိုလာပြီပေါ့ဟိုအများကြီးတော့မဟုတ်ဘူးပေါ့အဲနည်းနည်းလေးတော့ညို့လာအတငယ်ချင်းတွေလည်းအရင်တိုင်းပါပဲကျွန်တော်ရောက်တော်တော့အဲမှာတငယ်ချင်းတွေနဲ့ဆုံကြတဲ့အစကားတွေပြောကြတော့အဲမှာတငယ်ချင်းတယောက်ကပြောပါတယ်တငယ်ချင်းရဲ့ဟိုဘက်ရောက်မှာအလှလုံးလို့တဲ့ကျွေးတာသိကောင်းတာပဲတဲ့ဘာတွေကျွေးလဲဆိုတော့ ice cream တွေကျွေးတယ်ကျွန်တော်နားထဲမှာကြားဘူးနေကြပါပဲ ice cream ဆိုတာ ice cream ကိုသူပြောတဲ့ဟာကိုကျွန်တော်နားထဲမှာကြားဘူးနေကြပါပဲไอ้สกินนี่จื้อเลยซะฉันเอาไอ้ตู้เนี่ยยောက်ตัวတော့ฉันเอาไอ้ห่าโยกแยกคว่ชาลงไม่อยากไม่อยากတော့อะถ้านอกแยกกูฉันเอาเมยฉันเอาเนี่ยติดๆทายในเนี่ยเดียวไอ้สกินโลပြောတယ်အဲ့ဒါဘာလဲဆိုတော့နောက်တငယ်ချင်းတယောက်ကပြောတယ်ဟာတဲ့ဒီကောင်ဘိုးလိုပြောစင်တာလေไอ้สกินဆိုတော့ဘာမဟုတ်ဘူးပြဖာလူတာကိုပြောတာဟောไอ้สกินเนี่ยဖာလူတာအဝေးကြီးဖြစ်နေပြန်အောင်အဲ့နဲ့ကိုကကိုပဲစုံစမ်းတော့မယ်ဆိုပြီးတော့ဟိုဘက်ရွာကိုသွားစုံစမ်းတော့ဘာမှမဟုတ်ဘူးအဲ့ဒီအလှမှတိုက်လိုက်တာစပါကလင်အလောက်ထီကိုမသိဘူးရောမှာကိုမွေးကျင်တဲ့အကောင်ကိုစားကျင်တဲ့အကောင်ကိုမွေးတယ်ကိုစားကျင်တဲ့အပင်ကိုစိုက်ရွာကရင်ကြီးမှာ
刚进门子了先，我哥我啥追着了，又追着么？叫得不着，还刚一啥了？恁啥时候俺谁没收啥？哎，俺恁变啥了？恁谁没收啊？就那伢子跟我爸嘞，跟那些他妈伢追爸嘞，啊，路江那着，太高嘛！他们叫得不着，追着一啥了？就那。真的过真的有啊我记录啊比你嘛。啊路哎路的路路的。把老姐姐来的带有没有的。啊路线我真的地勤可以不好可以你能也了。啊路线我来下过你过很难下了不能把下不对。哎嘛路的要过真的对。但因路看电台嘛。地方嘛和上路还有的库冲哪里的嘛偷哪里偷你呢。啊，阿里路对路线，他们啥比较路人，都也天南有干呀嘞，那看那南呀嘞，比较嘛路个错，就那阿里路有对的婆家，俺真的对的婆家了，阿里路俺他们啥比路线了，阿里路有弄啥票，弄啥么子不着，就那西马那了，大概就那他们啥比的，他们得了路钱路看，跑的路孬了，就那有点么感觉。我给有的我家的都那么就能一滴一滴漏的。漏不了嘛我家的嘛哎呦呀就能滴他们的。滴他们的还有。没漏都嘛了不再都嘛了。爸爸的漏都嘛偏都不再都嘛偏都。啊妈那都漏进漏给包的嘛。滴咕噜把我过但是不会得哭嘛差别奶奶的都漏都不怀疑哟。上游来都不话漏不着，漏一半了。对了，路人都来的都不在的都，好的路线一，俺们这都包光了，路基路给包了，都上那家了，没得，没好多来都不话。那咱那路挨着嘛，然后咱那，哦。哎，格了这个奶奶，比如咱那地未必家里路吧呗，咱那地答应得了，得了说未必家里也通常带嘛，咱那也咱那你也咱那赔，啊，咱那你是说那超过嘛，格里面要玩的地啊，么子啊，早干干的地呢，啊，那肯定给咱人家，对我嘞，地找你的地就要多领呢，咱那找你的就要多个人，阿里亚你比如得，得了说哎，嘎嘎。哎，你要的库嘛拿了不？通常带未必家里也通常带拿了，拿了，怎那个赔呀？妈的，爸，好日子不会玩嘛？拉差了，妈的命啥？把的库嘛么抢了呢？赔钱嘛 ？OK， 怎那个么啥呢？哎，怎那个赔那个来多，赚了个来多，怎那你有妈来的？好吗？地产地嘛拉差的哈，妈的命工伤病。把他空啊么查，见到你来打忘记的，见到变差了的起码就搞哇，这外婆记着，爸妈么对，爸哇你妈来么对，俺那见到你见到没有，妈妈，爸哇呢，么对，么对有说见到爸哇你妈么对，这外婆妈来爸妈么对着，不露表妈来么对，俺那，呀，俺家的不露你。一滴滴呢，木滴滴，一滴滴呢，木滴滴，这看法么啥不？啊，我都阿家，你看我都没，那都我，啊，看哪里去了？咱那来帮忙什么没？看哪里去了？咱那我赔脱了。啊，路呗，咱那面子路呗面呢？阿毛，八万呢？唔对，阿丫咋不露你了？一滴滴呢，木滴滴，咱那我赔么对阿路？边边没八万的来着，小丑来着，是偌大玩意？对啊，你未必家里也通常带多，咱老大娃也差了，哪差了个娃子？咱老娘娃呢？啊啦 ？OK， 咱老爷哦，木兰人，咱老爷和爷娃讲点表嘛，咱老爷爷的大家出家吧，这老刚基了了，俺我是要搞嘛，他们咱老敢搞嘛，木兰人。张德的钱啊，啥比了？真的人更高嘛？爱更高呢，真的得得么没吧？把别了来着，
မူလာတန်ကနေပြီးတော့လေးတန်းထီကိုကျွန်တော်နှစ်ချင်ပေါအောင်ဘူးပါအောင်မှာပေါ့စာမစာမေးပွဲမှာမစစ်တာငါးတန်းကနေပြီးတော့အဲ့အထက်ပိုင်းကိုကျွန်တော်အောင်မကြမ်းတော့ပါနှစ်နှစ်တန်းသုံးနှစ်တန်းနဲ့ကျွန်တော်ခပ်ဖြည်းဖြည်းပဲအောင်မှာတော့ကျန်တဲ့ဘာသာရက်မှာတအားမထူးချွန်ပါဘူးသင်ချဘာသာရက်မှာတကယ်ပြောစမှတ်ဖြစ်ပါကျွန်တော်စံပွဲဖြည့်ခဲ့တဲ့တတ္တမသင်ချနှမတ်တက်ပို့ပြီးတကားမရဘူးပါနှမတ်လို့ရလို့ချင်းကျွန်တော်ထီပေါက်တလောက်ကိုပြောပါငါးရန်ဒုတိယနှစ်မှာငါရဲ့ဒုတိယနှစ်မှာစာတင်လို့ဘလို့မမတက်တဲ့အတွက်ကျွန်တော်အဖေကကျူးရှင်ထားရပါအဲ့ခက်ကအခုလို့ကျူးရှင်နေဝိုင်းနေဘောဓာရီဆိုတာမရှိပါဘူးအတန်းချောင်းနဲ့ပဲအောင်ကြရတာပါဒါပေမဲ့စာတင်ဘလို့မမတက်တဲ့ကျွန်တော်အဖေကကျူးရှင်ထားပါတလပဲကြပါတယ်ကျူးရှင်ဆရာငိုပြီးတော့အဖေကိုလာပြန်အပ်ပါအဲ့နဲ့အဖေကမေးတာပေါ့ဆရာဘာဖြစ်လို့လာပြန်အပ်တာလဲမပြောကျင်တော့ဆရာပြန်သာခေါ်တော့ပါကျွန်တော်ကြည့်ရှင်ကလည်းမယူပါဘူးမဟုတ်ဘူးဆရာစတင်တာဒီကောင်မကြည့်လို့လားကြည့်တယ်ဆရာမျက်ပီတုံးကြီးနဲ့ဟိုထိုင်ကြည့်နေတာဒါအဖေကထပ်မေးတယ်ဒီကောင်ကဂျန်တဲ့လူတွေကိုရှောက်ဆရှောက်ဆောင်နေလို့လားအဲလိုလည်းမဟုတ်ပါဘူးဆရာဖယားရှိရာချင်းသေးရုပ်ကြီးကြာနေတာပဲညင်ဟင်းနေတာစအဖေကဘာမှဟုတ်စားဘာမှပြောစရာမရှိတော့အဲ့ဒါဆိုလို့ချင်းဆရာကဘာဖြစ်လို့ဒီကောင်ကြီးချင်းလာပြန်အဲ့ဒီကြီးချင်းလာပြန်ထုတ်တော့ဆရာစဉ်းစားကြည့်ဆရာဖះရှိရချင်းသေးရုပ်ကြီးလို့မျက်ပေတုံးနဲ့ကျွန်တော်ကိုထိုင်ကြည့်နေတယ်ဆရာပြန်မေးတော့ဒီကောင်တလုံးမှမတက်ဘူးဆရာအဲ့တော့ဒီကောင်မျက်လုံးသာကျန်တဲ့ចောင်းသားစီကူသွားလို့ချင်းကျွန်တော်ဒီရွာပြောင်းပြေးရမယ်ဆရာအဲ့တော့ဆရာတော်ကြည့်ရှင်ပြန်ထုတ်လိုက်ပါဆရာဆိုပြီးတော့လာပြန်အပ်တယ်မှတ်မိသေးတယ်အဲ့တော့အဲ့ဒီကြည့်ရှင်ဆရာပြောတဲ့စကားစိုးပိုင်တအားနဲ့မကြီးရဲ့တချင်းနဲ့ပြောသွားတာပါအငုံမျက်လုံးအပြုံမျက်နှာဆိုတာသိမှာပါအငုံမျက်လုံးအပြုံမျက်နှာဆိုတာကြည့်ရှင်ဆရာကျွန်တော်ပြောပါဆရာဆရာသားယုတ်ကငတူမျက်လုံးနဲ့ငတုံးမျက်နှာဆရာဘလို့မှဇာတင်တက်မဲ့လူမဟုတ်ပါဘူးဒါမှအဲ့ဒီရွယ်မှာကျွန်တော်မှအမတန်ကြွန့်ကျင်တဲ့ကိစ္စတခုရှိပါအဲ့ဒါတော့ဘယ်သူမှမတူတယ်ကျွန်တော်ရထူးခြားချက်ပါအဲ့ဒါကျွန်တော်ဂုံယူပြောရဲပါတယ်အခုချိန်ထိကျွန်တော်ဆရာမတွေရှိလို့ရှင်လာဒီမှာနားထောင်နေတဲ့အထက်မှာကျွန်တော်ဆရာမအများရှိလို့ရှင်လာကျွန်တော်ဂုံယူပြီးပြောရဲပါအဲ့ကျွန်တော်တက်တဲ့ကိစ္စကိုကျွန်တော်အတန်းပေါ်တွေမတက်ပါဘူးကျွန်တော်ရအတန်းဆိုင်အတန်းမိုင်ဆရာမနားမလဲပါဘူးကျွန်တော်ကျောင်းအုပ်ကအဲ့ဒါကိုဖြေရှာလို့မရပါဘူးတကယ်မြန်မာနိုင်ငံစာစစ်အဖွဲ့ကပါမောက်ခါတွေလေအဲ့ဒါကိုမသိပါဘူးအဲ့ဒါကတော့ကျွန်တော်လက်ရည်ကိုကျွန်တော်ဖတ်တတ်တာပါကျန်တဲ့လူတွေတယောက်မှမဖတ်တတ်ပါဘူးအဲ့တော့ကျွန်တော်စာမွေးအောင်တာမအောင်တာမထူးဆန်းပါဘူးစစ်တမ်းတတရားထင်မှကျွန်တော်ကြောင်းထွက်လိုက်ရပါငယ်ပါသေးတယ်ကျွန်တော်အကြောင်းထွက်လိုက်တာအကြောင်းထွက်ပြီးတော့စိတ်လီပြီးတော့ကျွန်တော်အိမ်အထွက်ပြေးပါတယ်အိမ်အထွက်ပြေးတာနင်းနီနနာမဟုတ်ပါဘူးအဲ့ဒီတော့ကျွန်တော်ဘလူးကျွန်းမှနေပါတယ်အာမော်လမြိုင်ရဲ့တစ်ဖက်ကမှဘလူးကျွန်းရှိပါအဲ့ဒီဘလူးကျွန်းကနေပြီးတော့ရခိုင်ပြည်နယ်ရံပြည့်ကျွန်းထီကိုကျွန်တော်ပြေးဘူးပါတယ်ပြေးရခြင်းရည်ရွယ်ချက်ကနှစ်ခုရှိပါတယ်ကျွန်တော်ကိုယ်တိုင်စသည်မတက်တဲ့ခလေးဖြစ်နေတယ်နောက်တစ်ခုကအမတန်အချိန်တိကျတဲ့ကျွန်တော်အဖေလည်းကျွန်တော်စိတ်နာသူကတော့နှစ်နှစ်ချာတယောက်နှစ်နှစ်ချာတယောက်ဟောတယောက်ချောတယောက်သူမွေးလိုက်တာကိစ္စမရှိဘူးကျွန်တော်တို့အထက်မှာအကိုတွေကြီးပဲ၃ယောက်ရှိပါဂျားထဲမှာအမားတယောက်ရှိပါကျွန်တော်တို့အထက်မှာသူဘလို့တိကျပြီသူဘလို့ချိန်ရဲ့လဲတော့ကျွန်တော်မသိပါဘူးအဝတ်အစားဆိုလို့ချင်းအကိုကြီးအကြီးဆုံးတယောက်ကိုပဲသူဝယ်ပေးပါအစ်စ်ဝတ်ရတာအဲ့တယောက်ပဲရှိတယ်
နောက်နှစ်နှစ်ကြာလို့ချင်းနောက်တယောက်တက်ဝုတ်ကွက်တိနောက်တယောက်တက်လားအဲ့ဒီအဝုတ်ဝုတ်ကွက်တိကျွန်တော်အကိုတွေမှာပြဿနာမရှိပြီမဲ့ကျွန်တော်တို့အငယ်မှာကျတော့ပြဿနာရှိတယ်ဘာလို့လဲဆိုတော့ကျွန်တော်အစာအုပ်ဖတ်ပူတဲ့လူတွေသိပါလိမ့်မယ်ကျွန်တော်တို့ရဲ့အထက်မှာမတ်ချော်ဆိုတဲ့အမတယောက်ရှိပါသူ့အနဲ့ကျတော့သူကမိန်းကလေးကိုအကိုတွေစီကကြားတဲ့ဟာကိုသူကလုံကြီးဆိုလို့ချင်းထက်စင်းနေတက်ဓာတ်တွေတက်ပြီးပြန်ဝတ်သူ့အောက်ကကျွန်တော်တို့ကျတော့ထက်စင်းနေဖြုတ်ဓာတ်တွေဖြုတ်ပြီးပြန်ဝတ်အဲ့ကျောင်းမှာဘာဖြစ်လဲဆိုကျောင်းတက်လို့ရှင်အခုတိုင်မယ်ရုပ်ကြည့်အတီးဖေမှကြည့်တော့ down နေဆံမသူ့နောက်အောင်မလားဆိုပြီးပို့ရိုက်တယ်ဗျကျွန်တော်အဲ့ဒါလည်းပြီးမခံနိုင်ကိုယ်တိုင်လည်းစသည်မတက်တဲ့အတွက်ကျွန်တော်73ထင်းကျော်ဇက်လီနှစ်လောက်မှာကျွန်တော်ရခိုင်ပြည်နယ်ရံပြဲကျွန်းထီကိုပြေးပါတယ်တွားတော့ဗဒိန်လုံးမယ်ဆိုပြီးတွားပါတယ်ဟိုရောက်တော့စက်ပေနောင်တစည်းပဲရှိတယ်ရံပြဲကျွန်းမှာပဋိမ္မာပြောနဲ့ဘာမှမရှိဘူးကျွန်တော်နှစ်နှစ်တည်းအိမ်ကပြေးပါတယ်ပြေးပြီးတော့ပြန်ရောက်တယ်ပြန်ရောက်ပြီးတော့မှအခုတာမန်အခြေခံအလုသမားပါပဲဆောက်လို့ရတခုမှကျွန်တော်အုတ်တဲ့ကြောက်တဲ့တစ်ခါပြန်လုပါအုတ်တွေတဲရတယ်ကြောက်တွေတဲရတယ်ဗီလက်မြေတွေထမ်းရတယ်မဆလာဖြောရတယ်ကျွန်တော်အဆင်ကဒါပါပဲဒါပေမဲ့အဲ့ဒီမှာအလုလုံနေနေကျွန်တော်ရဲ့ကြွန့်ကျင်မှုတစ်ခုထပ်ပေါ်လာပါတယ်အဲ့ဒါကတော့အင်ဂျင်နီယာများသာလုပ်တတ်တယ်ဒီမှာအင်ဂျင်နီယာတွေပါလို့ချင်းသိပါလိမ့်မယ်သီအိုရို లై ဗ်တို့ level တို့ကြည့်တဲ့နေရာမှာကျွန်တော်အမတန်အနုစိတ်ပါအမတန်ကြွန့်ကျင်တယ်တရားတစင်းထုံးမဲ့မြစ်ရဲ့တစ်ဖက်ကံမှာတရားတစင်းထုံးမဲ့မြစ်ရဲ့တစ်ဖက်ကနှမ်းစည်းလောက်ရှိတဲ့အမှတ်နဲ့ဒီဘက်ကရှိတဲ့နှမ်းစည်းလောက်အမှတ်ကိုညီအောင်ကြည့်ရပါအဲ့ဟာကိုညီအောင်မကြည့်လို့ချင်းအဲ့တရားလွဲတတ်ပါဒါမဲ့ကျွန်တော်အမှုပညာသမားဖြစ်မဲ့ကောင်းမှုလို့လားမသိအဲ့ဒါကိုကျွန်တော်တအားကြွန့်ကျင်ပါတယ်ဒီဘက်ကရှိတဲ့နှမ်းစည်းလောက်ဟာကိုကြည့်ဟိုဘက်ကနှမ်းစည်းလောက်မြင်ရတဲ့အမှတ်နဲ့ကြည့်အဲ့ဒါပြီးတော့မှမြေဖို့ကွန်ကရစ်လောင်းတခါထက်တက်တဒီတရာဒစင်းဆိုပေတရာကျော်ပါတယ်အဲ့ဒီဟာကိုကျွန်တော်အင်ဂျင်နီယာများကနောက်ပိုင်းကျွန်တော်ပဲလွှဲပါကျွန်တော်ပဲတောက်လျှောက်ကြည့်ခဲ့ပါတယ်အဲ့ဒီတရာကလည်းပြုတ်ပြီကကျိုးလာဆွဲမဲ့ကျိုးတရာတကယ်ကျိုးဆွဲမဲ့ဆိုတဲ့အချိန်မှာခုနှစ်ပေတိတိပဲလွဲပါတရားပီအချိန်မှာအလုံးပေါင်းခုနှစ်ပေပဲရှိပါကျွန်တော်ညာဘက်အမှတ်ကိုကြည့်ရမယ်ဥစ္စာဘယ်ဘက်အမှတ်နဲ့တောက်လျှောက်ကြည့်လာတဲ့အတွက်ခုနှစ်ပေတိတိလွဲသွားပါအဲ့မှာကျွန်တော်အလုပ်ပြုတ်ပါပြီးတော့မှကဲစာပေနယ်လဲဝင်တော့မယ်ဆိုပြီးတော့ကျွန်တော်ရန်ကုန်တက်လာပါရန်ကုန်တက်လာအဲ့တော့ကျွန်တော်ရည်ရွယ်ချက်ကစာရေးဖို့ဆိုတာမဟုတ်သေးပါဘူးကျွန်တော်စာရေးကျင့်စိတ်အလဲကောင်းကောင်းမရှိသေးပါဘူးဒါပေမဲ့ကျွန်တော်မှအတွေ့အကြုံအများကြီးရှိနေပါပြီဒါပေမဲ့ကျွန်တော်စာရေးမဲ့ဆိုတဲ့ရည်ရွယ်ချက်မဟုတ်ပါဘူးဒီကျွန်တော်ကပကြီးကိုစမ်းစာတာပကြီးဒီဇိုင်နာလုပ်ပါအဲ့မှာသူနဲ့ကျွန်တော်ပကြီးဒီဇိုင်းလိုက်လုပ်ရပါဒီပကြီးဒီဇိုင်းလုပ်ရတော့အဲ့ခက်ကမလွယ်လှပါဘူးကျွန်တော်ကွန်ပျူတာတွေမပေါ်သေးတဲ့ခက်ပေါ့94ခုနှစ်လောက်ကကွန်ပျူတာနဲ့တအားလှုပ်လို့ရတဲ့ခင်မဟုတ်သေးတဲ့အတွက်ကျွန်တော်တို့ကကွန်ပျူတာထုတ်တဲ့စာရွက်ကိုလက်နဲ့ကတ်ရပါတယ်အဲ့ဒီစာမျက်နှာတစ်မျက်နှာကတ်လို့ရှင့်90ရပါတယ်စာမျက်နှာတစ်မျက်နှာကတ်လို့ရှင့်ပတ်စံ90တိတိရပါတယ်အဲ့ဒီစာမျက်နှာအယောက်20ကတ်လို့ရှင့်ကျွန်တော်တို့ပတ်စံ1000ကျပါတယ်1000ရပါဒါပေမဲ့ကျွန်တော်တို့ရဲ့ထမင်းစားစီးကတနက်ကို600လောက်ကျနေပါပြီကျွန်တော်တို့ကစာမျက်နှာ20လောက်မကတ်နိုင်ဘူးကျွန်တော်တို့စာဝတ်နေရေးအဆင်မပြေပါဘူးလက်မှုစေစာပေစာသိပါလိမ့်မယ်ဆံမင်းသိခထောင်းထားတဲ့စာပေပါကျွန်တော်သူ့စီမှာဖျားစာအုပ်ရောင်မြန်နဲ့မှုကင်စာအုပ်တွေထုတ်ပါတယ်အဲ့ဒီဟာကိုကျွန်တော်တနည်းကိုစာမျက်နှာ20ရအောင်ကတ်ရပါအဲ့ဒီမှာလဲကျွန်တော်အလုပ်ပြုတ်ခဲ့ပါဘာမှမဟုတ်ပါဘူးဖျားစာနဲ့မှုကင်စာရောကတ်မိကျွန်တော်ကဒီရောင်ပြန်ကိုအရင်ကတ်ပါတယ်ဘုရားဆောင်အရင်ကတ်ပါကတ်လိုက်တော့အဲဘုရားဆောင်မှာဘာပါလဲဆိုတော့ဘုရားရှင်ကိုတော်မြတ်သီးတယ်တာဝတိပြည်ရနေပြီးတော့နောက်လိုက်နောက်ပါအချွေရ900နဲ့အတူကောင်းကင်ခီးရနေပြီးတော့ဇန်သမာဘတ်နဲ့ကြွတော်မူသည်တဲ့ပြီးတော့ကျွန်တော်အမှုကင်နဲ့စာပလင်းနှင်းမောင်းနဲ့မှာကတ်စာပလင်းနှင်းမောင်းကပြောတယ်ဟိတ်မပြေးနဲ့မင်းတို့အားလုံးငါဖမ်းလိုက်
เมียน้องไล่น้องบ่อารมณ์แลดิอมุตั่ววนคันนาบีเม้นวนคันมุเวจั่นน้อเลยซะรอพะย่ะพะย่ะจนเราลงมาอพั่นคันเลยอ่ะเอ้ามาจนเราอลุบอยู่บ่เสียเลยแลสิว่าจนเราโตจงเปาะว่ามาอ่าไอ้มาจนเราดุขะตะคุกุผิดได้จนเราเอ็งเปลี่ยนตัดบ่า เอ็งเปลี่ยนได้เอ็งเปลี่ยนแล้วสิจนเราเมียจนเราอกุตูตูนี่ว่าตุตาเลียก็ยังไม่ตอบอ่ะจันเนี่ยจิมิเมียเมียจนเราอมอยู่เลยอ่ะมองจีเอจีบิวเอเนี่ยยัดดิต้องนี่ลูกดีหามอยู่ดิทีลูกพยายามอะไรขึ้นเลยละไอ้เหรอเนี่ยยัดกูส่งลูกกูกลับมาอ๋องาบ้าตีลาเรามาตุรามิริยะกันตะบ้าจูลุ่นจันนั่งกันเลยบ่าลูลูจูตัวละจนเราเลยสายเสียพิมพ์มาคำสั่งสักการะนั่นเนี่ยดัลละ อันโอจิมี่ตุนามิริยะกันตะบ้าจิ้วลงเลยสิเนาะจันนักกันลีบาร์อลูลูลงดอเรทินาเวอ่าดีสังเกตุเรื่องแต่ตั้งอารมณ์เลยเนี่ยมีอะไรสิบาร์เรื่องแต่พี่รู้ว่าบุรุษกันธรรมะกันตั้งกันที่แค่ดำหัวเบาแต่ลุงยันเตียวเยอะดุยเบาเลยอันนั้นเนี่ยจิมี่เดียวเปล่าตุนามิริยะกันตะบ้าจิ้วลงเลยสิจิมี่ตุนยาโกเลมุมาเปล่าเนี่ยโกชาร์งโกมาแกมียาวมันเนจูซานี่อ่ะ อะไรเยอะมาอะไรเยอะมาตุ้มยาเบี้ยสีโคบมาเบี้ยเนี่ยก็ไอเดียเบี้ยกองไหนรู้ไหนว่ามันเอาไม่ดีตุ้มยาตะตะบุมาเบี้ยเนี่ยก็กูร้องยองเนี่ยจ้ามาตีเอามันเนี่ยจูซานี่อ่ะก็ไม่ดูอ่ะบัวเว่ยไอเนี่ยมาตะขาพี่ดีเลยยังมือเราปั้นยันเอาเว้ยไอ้จ้า ยาจะยังไม่เนาะกูเพิ่งจะมวยเวรลูกเวรมาหนาวไม่ดีอันนี้จิมี่เดียร์เราไม่ยาวอ่ะเออเออเออมีเรื่องช่างไม่เบี้ยวเนี่ยเนี่ยจะโน้จงไงอะไรยอบยามาอยากรู้ตัวไหมแล้วก็จะโน้จีมี่เดียร์จะโน้มันไหนอันนี้จิมี่เดียร์เนี่ยไล่ตัวยอบตะกูจีพยาเด็กแกงานสุดเลยแต่งเลยสู้แต่จะโน้ไล่สู้อะไรเชียนพยาเชียนพยาจะโน้จีวิวดีจะโน้จีวิวดี ตุลาเมียเอาตุลาเมียเอายาตะบันหลุดออกมาดีพี่ยาตะบันหลุดออกมาดีพี่ยาหลุดเลยยังงูเปลี่ยนลาเลยลูกเลือบยังงูว่าตั้งเงี้ยจริงเนี่ยตุยเราไม่ได้ไหนมั้งเปลี่ยนเต้าเชนเนี่ยอยู่ว่าพยายามมาหลุดแล้วเราไปลูกเลือบมันไม่ดีอันนี้ยังงูว่าตะกูจีพยายามเปลี่ยนตัวเลยตัวเปล่าเปลี่ยนเสื้อคู่เปล่าพี่ว่าเสียงพี่ยา แต่พี่รอโยะพยายามมาหลุดแรงหน้าบาร์เลยพยายามอากูมันนี่นายลูกยังต้องบาร์ร้องแบบพยายามไอ้รอพยายามเช่นเช่นมาพี่เอาเลยบาร์ร้องพยายามพยายามเช่นเช่นพี่เอาเราปูยินนี่บาร์เลยพยายามจันโอมาลูกเด็กเด็กเช่นตะคุชีเลยจันโอมาเสียมาปีละเจ้าไหนจันโอหน้าเบสโลเซนจันโอดีหน้าเบสดีบาร์เลยโลเซนเปลี่ยนทับเราจันโอลามินยูจิตาบาร์ ลามินยูจีโลเซนจันโอเย่จันโอขันซามุตุดับบ่เนาะตุดับก็บาเลรอมดีจันโอในไก่ยังไก่เนี่ยมั้งจันโอเอาจีไรโลเซนจันโอสิ่งขันซามุตัวเราไม่ยาวตัวเสียอยู่ตัวเดียวขันซาจันโอตะคุกุเซมบีไรไอลามินยูจีไรโลเซนจันโอสิ่งขันซามุตัวเราไม่ยาวป้อตัวเรื่อยจันโออเมริกันขันซาไอ้มาจันโอลามินพามัวสิเร่ปมยินลีตะโบกุยาบอมยาจ้าดีลามินยูจีบีจันโอ ปมยินเลยตัวผู้ยากแค่ว่าไอ้ปมยินเลวน่าท้องจีบะเสียข้าเอ็มจะมาเอาลูกยังไม่จีเลยไปยินตัวผู้อาศัยเลยตัวตัวสิ่งนี้เลยเนี่ยฮะทุกคนเลยตัวมันจีนนั่นไหนบ่าวไอ้หรอตัวเนี่ยดีตาอันยาจีอยู่เป็นเช่นเจนเลยเป็นเช่นเจนเลยสรุปบาลูออกมาเลยเสียบิวออกมาดามหัวลูกยังเสียวออกมาตัวย้อนนี้เชื่อสักก็เสียวเนี่ย เสี่ยงมือเราตู้สิมาสิสิเอ็งอ่ะปีละเลยเข้ามาเสี่ยยูสนาบ่มยำยำจ้าตู้สิทธิ์เสี่ยใจเลยเจ้าสมุลูเบสโซเปียญญาเยลูเบสโซตู้เย่ปัญไซลูมุเปียญปีละเลยลูเบสโซเสี่ยยูสนาบ่มยำยำจ้าตู้ไปเนี่ยแกตามันลูเดียวเนี่ยเสี่ยยูสนาบ่มยำยำจ้าปัญลูเสี่ยบาซาลูออกมาเลยบาซาลูออกมาเลยบามาลูออกมาจันนู้
就叫不着内楼去呢，叫那肉啊，先比那个，对呀不？俺老就是那帮娘们说，我都搬到嘞，爸妈楼下没楼着吧？他们跟那叫那别人，俺楼也没几多，对吧？阿里呀，是就是那帮娘们说，身体都变瘦了，比如身毛呢，得皱皱呢，对吧？俺老白骨变大的，俺老就是那帮娘们说都大的，跟那叫那别的路呗，搬山路没事业路啊。半山木多高呗，楼价呗。哎呦，啊，楼也没几的多，楼啊嘞，楼也没多白楼的。对呀，边家也楼白收收，对呀，随便家楼白收收，都一样。比如当年苗哥都太带的，给阿龙都搬到外边的，噶把米的苦楼搬到了楼底下屋里呢，把设备了搬迁啊嘛嘞，把嘛搬迁啊么楼着吧。噶把这苦楼都搬到外边，把设备啊嘛，把嘛，怎么安尼呢？第二辈的安尼呢？就把嘛搬迁啊么楼着吧，把嘛搬迁这样么洗着吧，阿楼外面娘嘛吧，单位买，都也阿楼也么个阿楼呢么点的，钢筋啊，哪门有搬进来的？钢筋么哪门有搬进来的啦？钢筋么哪门意思啊？他把我这样吧，爱好搬进了，都啊，自由了么样吧？我那罗路，都是嘛，是的，实际上呢，你拉面有特别多带路没下吧？他把我的腰呗，路人本身关系的腰呗，底下我都不路嘛，特别多带路没下吧？哎呦，都底下我来搬进呢，爸妈来楼下没修，给八楼家，来娃儿，干嘛没有搬手了嘞？不行呗。好的工业嘛，拉美女拿回来吧，为的。不上来嘛，别下吧。都也没得困难的，地拉美女都搬过家了呗。地拉美女拿回来吧，为的。给，别多话呗。是，地拉美女地便宜搬多少的，差不多。都八楼楼样嘛。拉美女是个跑娃的呀哇，啊，前天穿了嘞，前天五很多的。啊，你好，拉美女地人家了，俺们对劲了，没么穿的是都大楼没下吧。他把我的腰不堵嘛，大路没下吧？哎呦，都地拉面有白呢，把单木洗嘛嘞？都对，把单木嘛没洗。他们都也留言上那留言么个？大几的卡着？他把我的腰都大路没下，没下的也对。噶把哩，噶把咪老家伙都白拿回来，路人伙都白拿，都白的好干得的。所以话了，留条个。都干得路没下的好，白头妈妈干得，干得路下的路呗，干得的。大路里也通畅了，啊个便宜路呗，都拉面油都干得路没下，哎着都路里有干得的，拉面油没几下。说家话了，今朝路的娃娃的呀，路上有别的，的拉面油路上有几款洗的，今朝路来几款洗的，阿龙来几款洗，拉面油没几下吧，该几着把它撇了，把妈妈撇。大妹妹。阿路也没急的，不行啊！阿路没生拉吧，都脑壳太生拉了。拉面油没急啊吧？把他妈一斤斤单位，昨天一斤斤汤单，大弟啊一斤斤地单呢。他把我的药啊没吃路没下来看嘛，都路没吃的。把他妈的钱留着急的，给他弟拉面油急的。没多少单位哦，二十岁呢，多吧也。丢掉一件记录，没唐人哦，打扰没打扰，没耽误人家批评。丢掉一件记，对人呢，打扰不收吧？哎呦，拉面油不多嘛，没记着。咱们不营业谁的嘛？这拉面油调要科技的嘞，没人都听的。搬山路没变的路嘛，当地也是一样，没事吧？噶把老家一超过多少？娘们嘛，地拉面油，几米嘛收入，得要嘛么脱不？大妹妹，地不行也是的嘛，都老，都也拉面哦，得要苦尽的了，都天呢。不都嘛么急着？大妹多单眼来了，不他妈急。哎，都这样来了，你知道吗？没多少啥，拉面有精密的路啊，汤哦，煎的、煨的，都这样煎汤面、汤的、
ไอ้เหรอญากบ้ามีเนี่ยญาเกินอ่ะอกုံลงฉกกัดตัวตะหยอกมาล่าเมงโกจี้จินซี้ไม่ရှိတော့ဘသူမှညာဘက်မှာအပြင်းမထွက်တော့ဒါမဲ့ဘယင်းရဲ့စိတ်ထဲမှာဒီလာမင်းကိုညာဘက်မှာတယောက်ယောက်ခိုးကြည့်နေမှလို့သူတန်ရာရှိတယ်အဲ့တော့သူ့ဒုက္ခသူရှာပြီးတော့ဒီလေးဒီအရှင်းနောက်တောင်းမြောက် ယူဇနာပေါင်းမြောက်များစွာသူကတိုင်ငန်းလှဲလှဲနေရတယ်တယောက်မှမတွေ့ပါဘူးတယောက်မှမတွေ့ပါဘူးဒါပေမဲ့သူ့မှာသူ့တန်တရားကလည်းမပြီးပါဘူးမပြီးတဲ့အတွက်သူကအဲ့ဒီတိုင်ငန်းလှဲလှဲဒါပေမဲ့တညကြတော့လမ်းပေါ်မှာကလေးတယောက်ကိုသူတွေ့ပါတယ်တဲ့သူကထူးဆန်းသွားတယ်ညာဘက်တယောက်မှအပြင်းမထွက်ညာဘက်၆ကန့်နေတဲ့အချိန်မှာဒီကလေးကိုမြင်တဲ့အတွက်သူထူးဆန်းသွား ခလေးကဘာမှမဟုတ်သူ့ရှေ့ကရေခွက်ကလေးတစ်ခွက်ချပြီးတော့သူကြည့်အဲ့နဲ့ဘယင်းရတူတူဆန်းဆန်းနဲ့ဟဲ့ခလေးငါဘယင်းလာတာမင်းမမြင်ဘူးလားလို့ပြောတယ်ခလေးကသူပြောတာကိုမကြောက်ပါဘူးသူ့ရေခွက်ကလေးကိုသူကြည့်နေတာပါအဲ့နဲ့ဘယင်းကပူတော်တော်ထွက်ပြီးတော့ဟဲ့ခလေးမင်းငါပြောနေတာမကြောက်ဘူးလားဒါခလေးကမော့ကြည့်တယ်အော်အရှင်မင်းကြီးပဲတန်ငယ်လှဲ့လှဲ့လာတယ်ထင်တယ် အော်အဲ့ဒါဆိုဆက်ပြီးတော့လှဲ့လှဲ့ပါကျွန်တော်နဲ့တော့မဆိုင်ဘူးဆက်ဘယင်းကပို့ပြီးတော့ဒေါသထွက်ကျွန်တော်ဘာသာကျွန်တော်ရေခွက်တွေကဖမ်းမိတာလေလာမယ်ပါဆိုကြပါတော့လူတယောက်မှာပိုင်ဆိုင်မှုများလို့ရှိရင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြတယ်အဲ့ဒီထက်ပိုများလို့ရှိရင်ပို့ပြီးတော့ပိုင်ဆိုင်ခြင်းကြအဲ့ဒီတော့သူ့ဘာသာသူတာယာလို့လည်းရတယ်ကျွန်တော်တို့လူတယောက်အနေနဲ့ဆိုလို့
mean a ji ma pain lo shin no chan lu bwa ma chan lu pain la le la min le shi ba ai ye kwat de ya la min le be phit ba de chan lu a twa ta ya lo ya ba ai twa bdu ma nau shin ma phit ba da ma pu min ne byin ya a lo ma hou ba tu ye di alaga ya de tu alaga ya de la min khali si ma khali ya ari ya alaga ya de a twa ko twa ma jin nat ba ma jin nat de a twa khali shi ya ကြီးကွက်ကလေးကိုတုံပြစ်လိုက်ပါတယ်အဲ့လမင်းကိုမလူချင်းလို့ခလေးကြည့်နေတယ်လမင်းကိုမလူချင်းလို့သူတုံပြစ်လိုက်ပါတယ်ကဲတခုပြောမယ်ကျွန်တော်တို့မှာပိုင်ဆိုင်မှုအကြီးမရှိပါဘူးကျွန်တော်တို့စီမှာရှိတယ်ပိုင်ဆိုင်မှုတသေးလေးကိုတုံပြစ်လိုက်လို့ရှင်ကျွန်တော်တို့အနေနဲ့ဘာလို့ဆရာရှိမှာလဲလူတိုင်းတစ်ခုပဲတွေးမှာပါငိုချမ်းမှာပေါ့သူနဲ့လည်းမဆိုင်ဘူးကိုယ်စီမှာရှိတဲ့ပိုင်ဆိုင်
ကျွန်တော်ကြားမှာလေအလုံးငိုကြမှာအလုံးနဲ့ဒီလိုပဲတွေးကြမှာတမ်းမဲ့ကျွန်တော်ပုံမြင်နေရခလေးကအလုံးမတွေးပါဘူးသူကပို့ကြီးတဲ့ရေကန်တစ်ခုပြေးသွားပါတယ်ပြီးတော့သူပြောတယ်ကျေးဇူးပါပဲဘုရင်ကြီးရဲ့အရင်တော့ကျွန်တော်ဒီရေခွက်တဲရလမ်းမင်းကိုဆွဲလန်းနေတာအဲ့ဒီလမ်းမင်းကကျွန်တော်မခွာနိုင်တော့ကျွန်တော်လမ်းမင်းတည်တည်လေးပဲပိုင်ခဲ့တာအခုတော့ ဘယင်ကြီးရဲ့ကောင်းမှုနဲ့ကျွန်တော်ပို့ကြီးရဲ့လာမင်ကြီးတခုပိုင်ပါပြီဆိုကြပါတော့နောက်တစ်ခုပြန်တစ်ခုပြန်တွေ့မှာဆိုလို့ကျွန်တော်တို့အရှိကကျွန်တော်တို့ပိုင်တဲ့လာမင်လေးတည်တည်လေးကိုတုံပြစ်လိုက်လို့ရှိရင်ကျွန်တော်တို့ငိုနေကြမှာလားဒါမှမဟုတ်ကျွန်တော်ပုံမြင်နေရခလေးလို့ပို့ကြီးရဲ့လာမင်ကြီးသွားကြမှာလားဟုတ်ပါတယ်ရေကန်ထဲကလာမင်ကြီးပို့ကြီးပါတယ်အများကြီးကြီးပါတယ်ခုနကသူတွေ
ားပါတယ်အဲ့လမင်းကိုခလေးပိုင်သွားပါတယ်အဲ့ဒါဘယင်ကြီးကောင်းမှုနဲ့ तू ပိုင်သွားတာပါဘယင်ကြီးကသာမတွန့်ပစ်ခဲ့ရင် तू ရေခွက်တည်းကလမင်းကိုပဲ तू စွဲလန်းနေမှာပါအခု तू ရေခန်းထဲကလမင်းကြီးပိုင်ပါပြီတဲ့ဘယင်ကြီးကဘာလုပ်မှာလဲဒီရေခန်းကိုတွန့်ပစ်လိုက်လို့ရှင်တော့တကယ်ညှွန်လင်းချက်ရှိတဲ့ခလေးတယောက်ကမြစ်ချောင်းအင်းအန်ကြီးသွားမယ်မြစ်ချောင်းအင်းအန်တွန့်ပစ်လိုက်လို့ရှင်တော့ပူကြီးတဲ့လမ်းမင်ရဖို့အတွက်ပင်လယ်သမုဒ္ဒရာကြီးသွားမယ်အဲ့တော့ဒီခလေးရဲ့ညှွန်လင်းချက်ကိုဘလို့မှအဆုံးသတ်နိုင်မှာမဟုတ်ပါဘူးကျွန်တော်တို့မှညှွန်လင်းချက်ရှိလို့ရှင်ကျွန်တော်တို့ရဲ့ညှွန်လင်းချက်ကိုဘလို့မှအဆုံးသတ်နိုင်မှာမဟုတ်ပါဘူးအဲ့တော့ရုံမကောက်ကြည့်တဲ့ဘယင်မဲလေးတကဘာလုံးတော့သူပိုင်ပြီးတော့လမင်းတော့အလကားဝယ်တယ်ဘယင်မဲဒီလောက်တော့သူတိတာပေါ့
ဒီကလေးကိုအဆုံးသတ်အောင်ဘယ်လိုလုပ်လဲ။လွယ်ပါတယ်ကလေးရဲ့မျက်လုံးသူဖောက်လိုက်ရုံပါပဲ။ဆိုကြပါတော့ကျွန်တော်တို့ရဲ့မျောလင်းချက်ရှိတဲ့မျောလင်းချက်တစ်ခုကိုတွန်ပစ်လိုက်လို့ရှင်တော့ကျွန်တော်တို့တီးခံလို့ရပါဘူး။ပိုးကြီးတဲ့မျောလင်းချက်ရှိလာတယ်အဲ့ဒီဟာကိုတွန်ပစ်လိုက်ကျွန်တော်တို့မှထပ်ပြီးတော့မျောလင်းစရာရှိပါဘူး။ဒါပေမဲ့အသားနာအောင်လှုပ်လာလို့ရှင်ဘယ်သူမှတီးခံနိုင်မှာမဟုတ်ပါဘူး။လူတိုင်းအသားနာအောင်လုပ်တဲ့အတွက်ဘာဖြစ်မှာငိုကြွေးကြမှာပဲလူတိုင်းငိုကြမှာပဲဒါပဲမျောလင်းချက်ရှိတော့တယ်ကျင်းစေယုံငိုယုံအပြင်ဘာမှမရှိတော့ပါဒါပေမဲ့ကျွန်တော်ပုံမြင်နေရခလေးကအဲ့လိုမတွေးပါဘူးဘယင်ကသူ့မျက်လုံးဖောက်လိုက်တာတော့သူပြောပါကျေးဇူးပါပဲဘယင်ရဲ့အရင်တော့ကျွန်တော်ခေါင်းထဲမှာရှိတဲ့လမင်ကိုမြင်ရဖို့အတွက်12နိုင်နေ့12နိုင်ကျွန်တော်စောက်ရပါတယ်ည12နိုင်ကြာမှကျွန်တော်ဒီလမင်ကိုမြင်ရတာပါအဲည12နိုင်မှာတော့ဒီလမင်ကထွက်မာလာအပြည့်ဝသားမာလာကျွန်တော်မသိပါဘူးလမင်ကိုတဝက်တစ်ပြက်နဲ့ကြည့်ခဲ့ရတယ်ညတွေလည်းရှိပါတယ်လမင်ကိုတစုံတစနဲ့ကြည့်ခဲ့ရတယ်ညတွေလည်းရှိပါတယ်အခုဘယင်ကြီးရဲ့ကောင်းမှုနဲ့ကျွန်တော်ခေါင်းထဲမှာလမင်ကြီးအမြဲတာနေပါပြီလာကြည့်ပါဦးဘယင်ကြီးရဲ့ကျွန်တော်ခေါင်းထဲမှာတန်ထည်တဲ့လာမယ်အပြည့်ဝကြီးဗျာလှလိုက်တာဘယင်ကြီးကသူ့ဘာမှလုပ်လို့မရတော့ဘူးကျွန်တော်ဆိုလိုတာကျွန်တော်ဆိုလိုချင်တာကျွန်တော်တို့အသားကိုနာအောင်လုပ်ခဲ့ရင်တော့ကျွန်တော်တို့မှမျောလင်းချက်ရှိရင်ကျွန်တော်တို့ခေါင်းထဲကမျောလင်းချက်လာမယ်ရတော့အမြဲတာနေမှာပါပဲလောကမှာကျွန်တော်သိရတဲ့လူနှမျိုးပဲရှိပါတယ်ဘယင်ကြီးလို့လူတစ်မျိုးနောက်ပြီးတော့ခလေးလို့တစ်မျိုးလူကောင်းတဲ့လူဆိုးပါဘယင်းလိုလူဆိုးတွေလဲကျွန်တော်တို့မှာအများကြီးရှိပါခလေးလေးလိုမျောလင်းချက်ရှိပြီးတော့သူ့မျောလင်းချက်နဲ့သူလူကောင်းဖြစ်နေတဲ့လူလည်းအများကြီးပါပဲခဲတဲ့ချုံဆက်နဲ့ခဲတဲ့လူပါပဲခဲတဲ့ချုံဆက်ကအမြဲတမ်းပြောပါမင်းဘဝကိုငါတုံးပစ်တာသူကခဲတဲ့ကိုပြောတယ်မှန်ပါတယ်ခဲတဲ့ချုံဆက်အနေနဲ့ပြောမဲ့ဆိုလို့ချင်းခဲတဲ့ချုံဆက်ကခဲတဲ့အောင်အမြဲတမ်းတုံးပြနေတာပါသူ့အနေနဲ့တွေးရင်မှန်ပါတယ်ဒါပေမဲ့ခဲတဲ့အနေနဲ့ပြန်တွေးတယ်ကျေးဇူးပါပဲခဲတဲ့ဂျုံစဲခမရကျွန်တော်ဘဝကိုထက်မြောက်အောင်တွေးပြနေတာခဲတဲ့ကလည်းသူ့အနေနဲ့လည်းသူတွေးတယ်ခဲတဲ့ဂျုံစက်ကသူ့ဘဝကိုထက်မြောက်အောင်အမြဲတမ်းတွေးပြနေတာဆိုပါတော့နောက်ဆုံးတစ်ခုပဲပြောမယ်ခဲတဲ့ဂျုံစက်ဆိုတာလူတိုင်းကိုအဖြက်လုတဲ့လူတယောက်ကဘယ်တော့မှခဲတဲ့ချုံဆက်လို့လူဟာသူ့တမိုင်းကိုသူမရေးနိုင်ပါဘူးခဲတဲ့လို့လူဟာပဲသူ့တမိုင်းကိုသူရေးနိုင်ပါကျွန်တော်တို့ဘုရားရှင်ကိုရောင်မြတ်လက်ထက်ကကျွန်တော်ဒီစကားကိုအရင်ပြောတော့မဟုတ်ဘူးဘုရားရှင်ကိုရောင်မြတ်လက်ထက်ကအဲ့ဒီစကားပေါ်ခဲ့ဘူးပါလားအခုကျွန်တော်တို့တွေးနေတာဒီခဲတဲ့ချုံဆက်ဆိုတဲ့ဟာအဖြက်လုတဲ့လူသူကရန်သူလို့ကျွန်တော်တို့တွေးမိကြလိမ့်မယ်အဲ့လိုမဟုတ်ပါဘူးဘုရားရှင်ကိုရောင်မြတ်လက်ထက်ကဒေဝရမြေမြူတဲ့အချိန်မှာညီတော်အနန္ဒမင်းသားဘုရားရှင်ကိုရောင်မြတ်ကိုလာပြီးတော့လျှောက်ပါတော့အရှင်ဘုရားရဲ့ရန်သူတော်ဒေဝရတော်မြေမြူရှာပြီဆိုတော့ဘုရားရှင်ကိုရောင်မြတ်ကပြန်ပြောတယ်ချစ်သားအဲ့ဒါရန်သူတော်မဟုတ်ငါရဲ့ပါရမီဖြစ်ပဲဖြစ်တယ်ဆိုတော့သူကကျွန်တော်တို့ကရန်သူလို့မြင်တယ်ဒီဟိုကျွန်တော်တို့ကိုဖြတ်နေတဲ့လူခဏတော့ခဲတဲ့ချုံဆက်လို့လူကိုကျွန်တော်တို့ကဟိုရန်သူလို့မြင်တာမဟုတ်ပါဘူးပါရမီဖြစ်ပါပါသူတို့ပါရမီဖြစ်လို့ကျွန်တော်တို့ပို့ပြီးတော့ခြုံများလာတာပါမြစ်တာတရားနဲ့ကြည့်လို့ရှင်ကျွန်တော်တို့အကုန်လုံးအေးချမ်းပါမြစ်တာဒီအေးတဲ့အရာကဒီအပူအမြင့်ဒီမာနအရှိဒီတန်တရားတန်တရားဆိုတော့ဘလောက်ရှည်မှန်းကျွန်တော်တို့မသိကျွန်တော်တို့ပါရမီဘလောက်ဖြည့်ခဲ့လဲဆိုတာကျွန်တော်တို့မသိပါဘူးဒါပေမဲ့ကျွန်တော်တို့အခုဘဝမှာတန်တရားခီးကိုရှောက်အသက်ကြီးလာတော့နဲ့ကျေးဇူးပါပဲကျွန်တော်ပြောရပြီးဖို့နောက်၄နိုင်ပဲကျန်တော့
တန်းနီယာဆိုတော့ဘယ်လောက်ရှည်လဲကျွန်တော်တို့မသိပါဘူးကျွန်တော်တို့အခုအချိန်မျိုးမှာကျွန်တော်တို့တန်းနီယာခီးကိုရှောက်နေရတာပါအရှိဘွားကကျွန်တော်တို့ဘယ်လောက်ပါရမီဖြည့်ခဲ့လဲကျွန်တော်တို့မသိပါဘူးဒါပေမဲ့ကျွန်တော်တို့သိတာကျွန်တော်တို့ဘွားဒါပေမဲ့အသက်ရွယ်ကြီးရင်လာတဲ့အချိန်မှာကျွန်တော်တို့ကတန်းနီယာခီးကပိုတိုသွားပါပြီအများကြီးတိုသွားပါပြီပန်းနိုင်လေတဖြည်းဖြည်းနဲ့နီးလာပါဒီလောက်တိုတဲ့တန်းနီယာမှာကျွန်တော်တို့ခုနကပြောတဲ့အမြင့်မာနမာနနေပုံမြင့်လို့ရှင်ဘဝင်းနဲ့ဘဝင်းမြင့်သွားတာຢာကအပူပိုင်ဆိုင်လိုမှုတွေအများကြီးများသွားတယ်ပြီးတော့အေးမြတ်တာမြတ်တာကိုမြတ်တာတရားကိုပျောက်သွားကြတယ်ကျွန်တော်တို့ကမြတ်တာတရားနဲ့ပျောက်ကိုတျောက်ဘာလို့မကြည်နိုင်ကြတာလဲခုနကစကားနဲ့ပြန်ပြောမယ်ဆိုလို့ရှင်လူကနှမျိုးပဲရှိပါတယ်ဒါပါပဲကျွန်တော်တို့အားလုံးကဒါပါပဲကျွန်တော်တို့ကိုထမြနေအောင်တွေးရတဲ့ဒါတွေပါပဲဒါပေမဲ့ကင်တဲ့လူအပေါ်မှာမူတည်ပါတယ်ဆံဝန်ကင်တဲ့ဓာကလူနာကိုကောင်းမှုအတွက်ကင်ထားတဲ့ဓာပါလူမိုက်ကင်ထားတဲ့ဓာကကျွန်တော်တို့လူတွေကိုဒုက္ခပေးဖို့ကင်ထားတာပါအဲ့တော့ကျွန်တော်တို့ကဆံဝန်ကင်တဲ့ဓာလူကောင်းဖြစ်ချင်လားဒါမှမဟုတ်လူမိုက်ကင်တဲ့ဓာဖြစ်ချင်လားအဲ့ဒါကိုစဉ်းစားစီခြင်းရနဲ့ကျွန်တော်ဆရာသမားများရဲ့ဟောပြောချက်ကိုလည်းနားထောင်ပေးကြပါလို့ကျေးဇူးတင်ပါတယ်